တယောက်စီတို့ကြီးကမနစ်ကိုအနိုင်တိုင်းနိုင်ခဲ့တယ်။သူရဲ့ကောင်တမိဘယံကိုအင်းဝပင်းမင်းကောင်ကသဘောကြတော့မူလာတဲ့အတွက်ကြောင့်ရာစာတရိပ်ပြီးတဲ့စီးစိတ်နဲ့ညီမြောင်ငါပေးမိ။တမိတော့ရာစာဒီတာနဲ့လည်းအနေမဲဆိုပြီးတော့ဆွဲဆောင်ပါလိမ့်။ဒါပေမဲ့တမိဘယံကကျွန်တော်အီမှုတော့ကိုထမ်းဆောင်ခဲ့ခြင်းမှာအချုပ်မှလှုပ်လှုပ်ခြင်း ကျွန်တော်ရဲ့အစွမ်းကိုသိစေချင်တဲ့ဟန်နာဝရီကိုပြန်လဲပို့ဆောင်ခြင်းဒါမှမဟုတ်ကျွန်တော်ကိုကွက်မြတ်ခြင်းစသည်တို့ကြောင့်ဖြစ်တယ်လို့ပြန်လျှောက်တင်ပါတယ်။ဘယင်မင်းကောင်ကတမိဘယံသည်ကျေးဇူးရှိသူဖြစ်တာကြောင့်ကွက်လဲမကွက်နိုင်ဟန်နာဝရီကိုလည်းပြန်မလို့ချင်တဲ့အတွက်တမိတော်ရာစာတီတာနဲ့ဆွဲဆောင်စီပါတယ်။တမိတော်ရာစာတီတာကတခါမှတပါးသောယောက်ျားကိုကုန်းမတည်စဖို့မျက်နှာမပြဘူးတော့မ
ကျန်လို့တော်မြင်မဟုတ်ငါအနေနဲ့ကုသိုလ်ကံရှိတော့ဟန်နာရီတို့ပြန်ရပြီမယ်လို့ဆိုကအမှုတော်ကိုထမ်းမာတော်တယ်အဲ့လိုအမှုတော်ထမ်းမယ်ဆိုရမှာအချက်နှစ်ချက်ကိုတောင်းပါတယ်အဲ့ဒီအချက်နှစ်ချက်ကဒိဟန်နာရီနဲ့အင်းဝါဆစ်ပြပါကမြည်သည့်ဘက်ကမှမကူပဲဂျာနီအဖြစ်နေရင်နေကျုံးစောတော်အတုံးကိုမတုံးရင်အဲ့လိုတုံးတာနဲ့ဟန်နာရီကိုပြန်ရင်ဖြစ်ပါတယ် ဒီလိုနဲ့တမိန်ဘယန်းရဲ့ရာဇာတိတာတို့ကတာယောက်ကြလိမွေးဖာရဘယင်မင်းကောင်ကချစ်တော်မူတဲ့အတွက်ကြောင့်ရှင်ငွေပိုက်လို့တိုင်းမီရှေးရဆွေးနွေးတော်မူပါ ड़ी ဟန်နာရီကိုပြန်ရောက်တဲ့အခါမှာဖြစ်ချောင်းကုန်စင်ကိုရာဇာဒရိတ်ကိုရှောက်စီရသဘောကျတော့မူလာရီအတွက်ကြောင့်ဒုံဝန်ကိုစားစီပါရီဒုံဝန်စားတမိန်ဘီယံကရာဇာဒရိတ်လွန်လို့တားတော်ပညာကျမ်းထံမှာဆက်လက်အမှုထမ်းပါရီဒုံဝန်ကနနက်မိုးတောင်းရံမှာထွက်ပြီးဟန်နာရီကိုမြင်းနဲ့လာကညနေချင်းအချိန်မှာဒုံဝန်ကိုပြန်ပါရီတနေ့မှာတမိန်ဘီယံသွားနေကြလမ်းမှာရှိတဲ့အိဗီယာဂါမရွာကိုဓမြဝင်ပါရီ ရွာသားတွေကဓမြဘူးကိုဖမ်းမိကနှိပ်စက်ပြီးရင်းကိုခွဲလိုက်ကအလောင်းကောင်ကိုတကြိမ်တည်လို့ရွာပြပတ်တောင်းလန့်ခီမှာချိတ်ဆွဲထားလိုက်ကြပါရီ။ဟန်နာရီကပြန်လာတဲ့တမိန်ဘီယံကအဲ့ဒီရွာနီးကိုရောက်လာတဲ့အခါဟဲ့တမိန်ဘီယံနေမြင့်ကိုငါလေးစီးချင်လို့ငါ့ကိုလည်းတင်းသွားပါဆိုတဲ့ထူးဆန်းတဲ့စကားသံကိုကြားရတဲ့အခါစစ်သားကြီးတမိန်ဘီယံကစက်သိန်းဝင်းချင်းထထားပါရီ။ ဒီတော့ရင်မှာငါနေမိကိုတက်ပြီးဘသူကမတီလီစာခေါ်လိုက်ပါတနည်းလို့လက်ပဲရှာလီလေးခါတစုံတယောက်မှမတွေ့ပဲအလောင်းကောင်ကသာတွေ့လီတဲ့ခါမှာတစီချောင်းနဲ့ကြောင့်တိသွားတဲ့အတွက်ပို့လို့ဒေါသထွက်သွားပါရီ။ဟေးဓမြဆူနေရှင်ကိုသူတို့ခွဲလိုက်လို့နေတည်နေပြီ။ဘာကြောင့်နေမသွားသေးပဲငါ့ကိုချောက်လက်နေတနည်းလို့နှုတ်ကအောင်းငေါကလက်ကလေးဓာရှိကိုဆွဲထုတ်ပြီးဓမြကောင်းကိုဖြတ်ပြီးတော့မြင်းမှာချိန်ပြ
တူပါတယ်။အဲလိုပြန်ရင်ကမြင်းကခုံတဲ့ကဓမြကောင်းမြတ်ကသမေပြန်ရင်သူကိုခဲပါတော့တယ်။အမျိုးမျိုးဆွဲပြတ်တော်လည်းမရနောက်ဆုံးတနောက်နဲ့တအားရိုက်ချလိုက်တဲ့အခါမှာခေါင်းပြတ်ကမြေပေါ်ကိုပြုတ်ကျသွားပါရီ။ဒါပေမဲ့ဒူကောင်းမှာသွားတုံးချောက်ကစိုက်လို့ကြံနေပါရီ။တမတော်ရီကစူးစားပန်းစားကုသတော်လည်းအနာကအစိတ်တော်ဖြစ်တဲ့အတွက်ကြောင့်မတက်တာလာတော့ဘဲနဲ့ဝေဒနာပြင်းထန်လာကောင်းသုံးရက်မြောက်နေ့မှာတမိမင်းကအနှိမ့်ဆရောက်သွားခဲ့ပါတော့တယ်။နားဆင်အောင်ပြခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။